သင်ပေးမှာကတော့ Sole Trader ဆိုတဲ့တဦးရဲ့ပိုင်လုပ်ငန်းတွေမှာရေးဆွဲပေးရမယ် financial statement အကြောင်းပဲဖြစ်ပါတယ်အဲ့တော့ financial statement မှာဆိုရင် statement of profit or loss ရှိမယ် statement of financial position ရှိမယ်ဒါတွေကို vertical format နဲ့ရှင်းပြပေးမှာဖြစ်ပါတယ်ပြီးခဲ့တဲ့ဒီ level 1ရဲ့ chapter 7မှာလည်းဒီ format အကြောင်းကိုရှင်းပြပြီးပြီဖြစ်ပါတယ်အဲ့မှာတော့တခုချင်းစီဘာကြောင့်ဖြစ်ပေါ်လာလဲဆိုတာကိုအသေးစိတ်ပြောပြထားပြီးပြီဖြစ်ပါတယ်ဒီမှာတော့အသေးစိတ်မပြောပြတော့မရှင်းပြတော့ဘဲနဲ့ဘယ်လိုစီးရင်မျိုးထည့်ရတယ်လဲဆိုတာလေးတွေပဲရှင်းပြပေးမှာဖြစ်ပါတယ်ဒါကြောင့်ဒီ chapter 7ကိုလိုအပ်လို့ရှိရင်ပြန်ကြည့်စေချင်ပါတယ်เนาะကဲဒါဆိုရင် statement of profit or loss statement of profit or loss for the year ended 30 June 2020အဲ့တော့သူရေးပေးထားတဲ့ပုံစံက30 June 2020ဆုံးသောတစ်နှစ်စာရဲ့အရှုံးမျက်စိကိုဖော်ပြပေးပါဒါကြောင့်30 June 2020မှာဆုံးနေဆိုရင်သူကတစ်နှစ်လုံးစာဖြစ်တဲ့အတွက်ကြောင့်ဟိုရှေ့က 1st July 2019ကစတယ်အဲ့တော့ဆိုလိုချင်တာက 1st July 2019ကနေ30 June 2020ထိတစ်နှစ်အတွင်းမှာရှိနေတဲ့ရောင်းရတာတွေဝယ်တာတွေသုံးစရိတ်တွေတခြား other income ဝင်ငွေတွေကိုထည့်ပေးရခြင်းဖြစ်ပါတယ်ကဲအဲ့တော့ပထမဦးဆုံးကထုံးစံတိုင်း column လေးနှစ်ခုပါပဲเนาะအဲ့တော့ပထမဦးဆုံးက revenue ကိုစတည်တယ် revenue တွေက sales return ကိုနှုတ်တယ်ပုံစာရဲ့ပေးထားချက်က return inward သုံးထားရဲ့ return inward ပဲရေးပါဒီအသုံးနှုန်းကတော့အရင်အရေးမကြီးပါဘူးเนาะပေးထားချက်အတိုင်းပဲကောက်ရေးလိုက် revenue တွေကနေပြီးတော့ sales return ကိုနှုတ်လိုက်မယ်ရလာတဲ့တန်ဖိုးကို net sale လို့ခေါ်တယ်เนาะအဲ့တော့ဆက်ကြည့်လိုက်တဲ့ cost of sale cost of sale ဆိုတာကရောင်းလိုက်တဲ့ပစ္စည်းရဲ့အရင်မှကိုက10ခုရောင်းရတယ်ဆိုရင်10ခုကိုရဲ့အရင်ကိုအခုတရားရောင်းရတယ်ဆိုရင်အခုတရားရဲ့အရင်ကိုဆိုလိုတာပါเนาะအဲ့ဒါတော့အနည်းချုပ်ပဲဒါဆိုရင်တစ်ခုချင်းစီကဘာတွေပါလဲပေါ့ cost of sale ထဲမှာအဲ့တော့အမောက်ဆုံး5ချက်မှာဆိုရင် opening inventoryစည်ရေးဖွင့်ကုန်လက်ကျန်အဲ့တော့ opening inventory ရဲ့ date ဒီဘယ် date ဖြစ်ရမလဲဆိုတော့1st July 2019ဖြစ်ရမှာပေါ့ဟုတ်ပြီနော်နောက်တစ်ခါကျတော့ purchase ဝယ်လိုက်တဲ့ဒီတစ်နှစ်အတွင်းမှာဝယ်လိုက်တဲ့စီးရင်ကိုပေါင်းတယ် carriage inward ဒီဝယ်တဲ့အခါမှာပေးရတဲ့တည်ယူစရိတ်ကိုပေါင်းတယ် purchase return ဝယ်တဲ့အခါမှာဒီဝယ်လိုက်တဲ့အခါမှာမကြိုက်လို့ဆိုပြီးတော့ကို supplier ကိုပြန်ပို့တဲ့အခါမှာကိုယ့်ရဲ့ဝယ်လိုက်တဲ့ပစ္စည်းတန်ဖိုးတွေကပြန်ရောကျသွားတဲ့အတွက်နှုတ်တယ်နောက်ဆုံး closing inventory ကမရောင်းရလို့ကျန်နေတဲ့ကုန်လက်ကျန်ကိုပြောတာဒါကြောင့်သူဒီအရင်ထဲမှာမပါတင်ဘူးရောင်းလိုက်တဲ့ပစ္စည်းရဲ့အရင်ထဲမှာမပါတင်ဘူးဆိုပြီးနှုတ်လိုက်တယ်အဲ့တော့ဒီကောင်တွေအားလုံးကိုရှင်းလို့ဖြစ်ကောဆော်စီအဲ့တော့အရင်ဒီရောင်းရငွေတွေကပြန်နှုတ်တဲ့အခါမှာဒီအသက်တင်တော့မဟုတ်သေးဘူးပေါ့နော်အကျန်းအမြတ်ရလာပါတယ်တဲ့ကဲအဲ့တော့အကျန်းမြတ်မှာတို့အခြားဝင်ငွေဆိုတာရှိတယ်သူကအဓိကဝင်ငွေတော့မဟုတ်ဘူးလုပ်ငန်းကနေမှပစ္စည်းရောင်းတယ်ဖက်နဲ့ရောင်းတယ်ပေါ့အဲ့ဖက်နဲ့ကရလာတဲ့ဝင်ငွေက revenue ဖြစ်တယ်ဒါပေမဲ့ဟိုဖက်နဲ့ဘုံတွေဖက်နဲ့ချင်းအောင်တွေဒါတွေကိုရောင်းလို့ရလာတဲ့ဒီဝင်ငွေတွေဒါမှမဟုတ်ရင်တော့မှာကိုကအတိုးသူများကိုချီထားလို့အတိုးရဒီလုပ်ငန်းတွေကနေပြီးသူများကိုချီထားလို့အတိုးရတာမျိုးတွေကို supplier စီကနေ short ရတာမျိုးတွေဒီမှာဆိုရင် discount receipt short ရတဲ့စီးရင်တွေပြီးတော့ cover budget recover ဆိုတာကကိုကကျွေးဆုံးမယ်လို့ထင်တယ်ဒါပေမဲ့ပြန်လာဆက်သွားတယ်ဆိုတော့ကျွေးဆုံးပြန်ရခြင်းတွေ decrease allowance for the food tax ဆိုရဲကိုကကျွေးဆုံးလျာထားချက်ထားတယ်ဒါပေမဲ့ဒီနှစ်တွင်းမှာဒီမိနစ်ကစရင်နဲ့ပြန်ပြီးရှင်းကြည့်လိုက်တဲ့အခါမှာဒီနှစ်ကရော့ကျသွားတယ်ဒါဆိုရင်ရော့ကျသွားတဲ့စရင်ဟာကျွေးဆုံးလျာထားချက်ရော့ကျသွားခြင်းဟာလုပ်ငန်းအတွက်ဒါကောင်းမွန်တယ်ဒါကြောင့်သူ့ကိုအာသာအခန်းထဲမှာထည့်ပေးရတယ်အဲ့တော့ဒီတွက်မုံ20ကလည်းရှေ့မှာ format တွေနဲ့ရှင်းပြပြီးသွားပြီနောက်တစ်ခုထပ်ပြီးတော့အသေးစိတ်တွေကအောက်မှာထပ်ပြီးတော့ရှင်းပြအောင်မယ်နော်အဲ့တော့ဒီတိုင်းလေးပဲလောလောဆယ်မှတ်သွားပါ decrease allowance for the food ဒီအာသာအခန်းမျိုးစားပါထည့်လိုက်တယ်ဒီကောင်တွေအားလုံးပေါင်းပြီးပြင်ဖို့ထုတ်တယ်ပြီး gross profit နဲ့ပြန်ပေါင်းတယ်ပေါ့နော်နောက်တစ်ခါကျတော့ expenses မှာကျတော့ discount allow ရှိမယ်ကိုက short ပေးလိုက်တာဒီ customer ကို short ပေးလိုက်တယ် carriage outward ကုန်ပစ္စည်းတွေရောင်းတဲ့အခါမှာပေးရတဲ့တည်ယူစရိတ်ရှိတယ်နောက်က depreciation for the year depreciation ဆိုတာကကျတော့ဒီ non current assets တွေရဲ့တန်ဖိုးရောတစ်နှစ်စာတန်ဖိုးရောဒီနေရာမှာနည်းနည်းရှုပ်ထွေးနိုင်ပါတယ်เนาะဒါကြောင့်ဒီချက်တက်မင်း for the year ဆိုတဲ့စကားလုံးလေးကိုထည့်ပေးတာပါဒီ statement of profit or loss မှာထည့်ရမယ့်တန်ဖိုးဒီတစ်နှစ်စာတန်ဖိုးရောဟုတ်ပြီနော်အဲ့တော့တစ်နှစ်စာတန်ဖိုးရောဆိုတာကကြတော့ဒီတစ်နှစ်လုံးမှာစက်ခံပေးရမှာတနည်းအားဖြင့်သူက method ရှိမယ်ပေါ့နော် straight line method ရှိမယ် reducing balance method တွေရှိမယ်ဒါတွေနဲ့တွက်လို့ရတဲ့တန်ဖိုးကိုထည့်တာ
အဲ့တော့ဒီမှာကဒီ non current assets ဒီပစ္စည်းကဒီလုပ်ငန်းထဲမှာတစ်မျိုးတည်းရှိချင်မှရှိလိမ့်မယ်လမ်းကလွဲ၍ကျန်တဲ့ non current assets အကုန်လုံးဒီ depreciation ရှိတယ်အဲ့တော့ depreciation တွဲရတော့မယ်ဆိုရင်ဥပမာထားပါတော့တို့မှာ equipment ရှိတယ် machinery ရှိတယ်ဆိုရင် equipment တော့တစ်ခါတွက်အဲ့တော့တစ်ခါတွက်ပြီး depreciation of equipment ဆိုပြီးတော့ method နဲ့တွက်လို့ရတဲ့တန်ဖိုးကိုထည့်နောက်တစ်ခု machinery တွက်တစ်ခါတွက် depreciation of machinery ဆိုပြီးတစ်ခါထည့်အဲ့လိုသွားရမယ် working တွေကတော့အပြင်မှာတွက်ပြရမယ်ထုံးစံတိုင်းဒီမှာ W1 W2 W3 ဆိုတဲ့ပုံစံမျိုးနဲ့သွားမယ်ပေါ့နော်နောက်တစ်ခုက irrecoverable debts သူ့ကို budget လို့လည်းမြင်ကောင်းမြင်နိုင်တယ်ဒါကတော့အကျွေးဆုံးပေါ့နော်အကျွေးဆုံးနောက်တစ်ခုကကျတော့ increase allowance for doubtful debt အဲ့တော့သူကကျတော့ကျွေးဆုံးလျာထားချက်ဒီနှစ်မှာပိုများသွားတာအဲ့တော့ကျွေးဆုံးဖြစ်နိုင်ခြေခံမှန်းချက်ပိုများတယ်ဆိုတော့လုပ်ငန်းအတွက်မကောင်းဘူးဒါကြောင့်သူကို expenses တွေကိုထည့်ပေးတယ်အဲ့တော့ဒီနှစ်ခုက decrease ဖြစ်ရင် increase မဖြစ်ပါဘူးเนาะ increase ဖြစ်နေရင်လည်း decrease ဖြစ်စရာအကြောင်းမရှိပါဘူးဒီနှစ်ခုကတစ်ခုပဲပေါ်ပါလိမ့်မယ်ဒီ allowance for doubtful debt ရှိမယ်ဆိုရင်ပေါ့เนาะအဲ့ဒါလေးကလည်းအောက်မှာဒီချက်တက်ရှင်းပြပေးပါမယ်ထပ်ပြီးတော့အောက်မှာရေးထားပါတယ်เนาะနောက်တစ်ခါကျတော့ lighting and heating မီတာကားတွေ insurance အာမခံကြေး rent ငှားရမ်းကပေးရတာတွေ interest rate အတိုးပေးရတာတွေထည့်တယ်အဲ့တော့ဒီ expenses ကသူ chapter ရှေ့က chapter 7လို့မျိုးတော့ပေးထားချက်ကလေးကိုကောက်ရေးလိုက်ရုံပဲအဲ့လိုမျိုးတော့မဟုတ်တော့ဘူးနည်းနည်းလေးထပ်တိုးလာတယ်နောက်ပြီးတော့အကုန်လုံးတော့ဟုတ်ချင်မှာဟုတ်မှာပေါ့เนาะဥပမာအားဖြင့် lighting and heating ပေါ့ကိုကဒီမီတာကကိုကျွေးကြံစနစ်နဲ့ပေးတယ်ဟုတ်ပြီနော်လကုံမှာပေးတယ်နောက်လကုံမှာပေးတယ်ဒါဆိုပြီးခဲ့တဲ့လအတွက်ကိုကပေးရမယ့်တန်မိုးကိုနောက်လကုံမှာပေးတာဖြစ်တဲ့ကျွေးကြံနေတဲ့သဘောမျိုးဖြစ်နေတယ်ကျွေးကြံနေတဲ့စီးရင်တွေကညှိပေးရမယ်သဘောကတော့ကွာသွားဆိုလို့ကျင်တာကဥပမာဒီဇင်ဘာလအတွက်ပေးရမယ့်စီးရင်ဒီဒီဇင်ဘာလစီးရင်ထဲမှာပဲကြာခံတဲ့တယ်ဇန်နဝါရီကျမှပေးလို့ဆိုပြီးဇန်နဝါရီမှာသွားပြီးကြာခံတာမဟုတ်ဘူးဒါပေမဲ့တော့စဉ်းစားကြည့်ဒီဇင်ဘာမှာပေးရမယ်ဒီမီတာကဒီတို့အပြင်မှာဆိုလဲအဲ့တိုင်းပဲလေဒီဇင်ဘာမှာပေးရမယ်မီတာကဒီဇင်ဘာလကုန်လို့ရှိရင်လကုန်ကြော်ရေပေါ့မီတာစာရွက်ရောက်ပါတယ်ဟုတ်ပြီနော်အဲ့ဒီမီတာစာရွက်ဒီဇန်နဝါရီကျမှတို့ရောက်တာမဟုတ်ဘူးလားဒါဆိုရင်ဒီဇင်ဘာအတွက်ပေးရမယ်မီတာစည်ရည်ဒီဘယ်ကျမှပေးလိုက်ရတယ်ဇန်နဝါရီကျမှပေးလိုက်ရတယ်မီတာကဒါဆိုရင်ဘန်ထဲမှာဇန်နဝါရီလကထွက်သွားမယ်ဒါပေမဲ့တကယ်တို့ရဲ့ဈေးထဲမှာဒီဇင်ဘာအတွက်လက်ကညှိကိုရေးဖို့လိုနေတယ်ဟုတ်ပြီနော်အဲ့လိုဆိုရင်တို့ကမလုပ်ပြရမယ်ညှိပေးရမယ်အခရူတွေ prepaid တွေနဲ့ပတ်သက်ပြီးကိုကလိုနေတာတွေကိုကပို့ပေးလိုက်ရတာတွေနဲ့ပတ်သက်ပြီးတော့ကိုကပြန်ပြီးတော့ညှိပေးရတယ်ဟုတ်ပြီနော်အဲ့တော့ဒီမီတာကဒီဇင်ဘာမှာကြာခံတဲ့နယ်ပေါ့အဲ့လိုမျိုးဆိုရင်ဒီဇင်ဘာလာမှာပြန်လာပေါက်ပေါ့အဲ့လိုမျိုးနဲ့သွားကြတယ်ဟုတ်ပြီနော်ပိုနေရင်တော့နှုတ်လိုက်ပေါ့ဒါကြောင့်တို့က accrue ဆိုရင်လိုနေတော့ပေါင်း prepaid ဆိုရင်ပိုနေတော့နှုတ်အဲ့လိုမျိုးစီးရင်လေးတွေနဲ့သွားတယ်အသေးစိတ်ကတော့အောက်မှာထပ်ပြီးတော့ရှင်းပြပေးပါဦးမယ်နော်ဒါတွေကဒီပေးထားဒီ accrue prepaid ဖြစ်နေတဲ့ expenses ဒါမှမဟုတ် income တိုင်းမှာရှိနိုင်ပါတယ်เนาะ expenses တစ်မျိုးတည်းမဆိုလို့เนาะ income မှာလည်းရှိကောင်းရှိနိုင်ပါတယ်เนาะအဲ့တော့ဒီ expenses တွေအားလုံးကိုပေါင်းလိုက်ကိုဒီထဲတန်ဖိုးတွေကနေပြီးတော့ဒီ gross profit နဲ့ other income တန်ဖိုးတွေကနေနှုတ်လိုက်ပြီးရလာတဲ့အဖြစ်ဒီအပေါင်းဆိုရင် profit for the year အနှုတ်ဆိုရင် loss for the year နောက်တစ်ခုကကြတော့ statement of financial position statement of financial position မှာဆိုရင် column 3ခုရှိမယ် across ဒီ net current asset ရဲ့မူရင်းတန်ဖိုးရှိမယ် accumulated depreciation ပေါ့နော်ရှိမယ် carrying value ဒီမှာ closing ရေးပြထားတယ်ဆိုတာတကယ်ပုံစံကြီးမှာရေးစရာမလိုပါဘူးเนาะအဲ့တော့ဒီမှာထည့်ရမယ့်ဒီ accumulated depreciation ဒီ closing လို့ပြောတာအဲ့တော့ဒီ accord ကြီးရော closing မဟုတ်ဘူးလားဆိုဟုတ်ပါတယ်ဒီ accord လည်း closing ပဲထည့်ရတာပါเนาะဒါပေမဲ့ဒီ accord ကတွက်ပြစရာမလိုဘူးလေဒီ accumulated depreciation ကတွက်ပြပေးဖို့လိုတယ်ဒါကပုံစံဒီ accord ကပုံစံရဲ့ပေးထားချက်ထဲမှာကောက်ယူလိုက်ရုံပဲ accumulated depreciation closing ကြတော့ကိုယ်တိုင်တွက်ပေးရမှာဟုတ်ပြီနော်ဒီ statement of financial position မှာထည့်ရတဲ့တန်ဖိုးတွေမှတ်သမျှဒီ closing မဟုတ်ရင် closing ဖြစ်အောင်ပြင်ပေးရတယ်ဟုတ်ပြီနော်သူဆိုလိုတဲ့ဘောက as at 30 to 2020ဆိုတာက30 to 2020မှာကျန်နေတဲ့ပစ္စည်းလက်ကျန်စီကိုပေးစရာရှိတဲ့စရင်ဟုတ်ပြီနော်ကိုယ့်ရဲ့ပိုင်ဆိုင်မှုလက်ကျန်စရင်ကိုရင်းထားရဲဆိုလဲကိုရင်းထားတဲ့အခုလက်ရှိအထိဘယ်လောက်ရင်းထားရဲဆိုရဲစရင်နောက်ဆုံးလက်ကျန်တန်ဖိုးတွေကိုထည့်ပေးရခြင်းဖြစ်ပါတယ်ဒါကြောင့်အားလုံးဟာ closing ပါပဲ
echo like closing me accumulated depreciation like closing me and in no coco no lo yala carry values already ne current as a at that in the mole closing ma be dare di nemere go shake us slide di ma ship ya biဖြစ်ပါတယ်เนาะကဲအဲ့တော့ non current asset ခိုင်းလို့ပဲ non current assets မှာတော့ land and building ရှိမယ် machinery ရှိမယ်ပေါ့အဲ့တော့ land and building ရဲ့ accord တန်ဖိုးကိုထည့်တယ် land and building ရဲ့ depreciation ဒီ accumulated depreciation closing ကိုထည့်လိုက်တယ်အဲ့နှစ်ခုကိုနှုတ်ရေး carry value ရတယ်နှုတ်ရမယ်လို့ပြောလို့ဒီကကိုဝင်စားခွင့်ပိတ်ခတ်ပြစားလုံးဝမလိုပါဘူးเนาะအဲ့တော့ဒီမှာထည့်ရမယ် depreciation ကလည်းဒါကတော့ just for knowledge ပေါ့နော်ဒါသိအောင်လို့ဒါပြောပြတာဒီ land ရဲ့ depreciation မဟုတ်ပါဘူးဒါ building ရဲ့ depreciation ပါဟုတ်ပြီနော်အဲ့တော့ land ဒီ IS60 အရာဆိုရင်တော့သူက depreciation မတွက်ရပါဘူးဒါကြောင့်ဒါပေမဲ့ဒီမှာက land of play ကဒီသူ့ရဲ့မူရင်းတန်ဖိုး accord တောင်တော့ပေါင်းပြီးထည့်ပေးထားတာဖြစ်တဲ့အတွက်ကြောင့် depreciation လည်းဒီ total တွေကနှုတ်ပေးမှပဲမှန်တော့မှာပေါ့ဒါကြောင့်ဒါနှုတ်ပေးရခြင်းဖြစ်ပါတယ်နော်နောက်က machinery ရဲ့ accord မူရင်းတန်ဖိုးကိုထည့်တယ် accumulated depreciation closing ကိုထည့်တယ်အဲ့နှစ်ခုကိုနှုတ်မယ်ရလာတဲ့တန်ဖိုးဒီ closing value closing ရတယ် carry value closing ရတယ်ပေါ့နော်အဲ့တော့ဒီနေရာမှာထပ်ပြီးတော့တို့ဒီ financial position မှာဆက်သွားရမယ်စီက carry value ပါ accord accumulated depreciation ကဆက်သွားစရာမလိုတဲ့အတွက်ကြောင့်သူ့ကိုမြင့်ပိတ်လိုက်တယ်အဲ့တော့ carry value ကတော့ပေါင်းလိုက်တယ်ပေါ့နော်အဲ့တော့ဆက်ကြည့်မယ် current assets အဲ့တော့ current assets မှာဆိုရင်တို့ inventory တန်ဖိုးကိုထည့်တယ်အလဲ column မှာထည့်လိုက်တယ်ပေါ့ဒီမှာ column တွေကများနေတော့နော်ဒီ inventory က closing inventory ကိုထည့်ရတာပါနော်အဲ့တော့ဒါမေ့သွားမှာဆိုလို့ရှင်းမှတ်ပေးလိုက်ပါအောင်မယ်เนาะဒါ closing မှာရေးကြမလို့เนาะနောက်တစ်ခါကျ trade receivable ဒီ trade receivable က opening ကိုထည့်တာဘာဖြစ်လို့လဲဆိုတော့သူက allowance for defaulted closing နှုတ်မှရလာတဲ့တန်ဖိုးဒီတန်ဖိုးကမှ closing ဖြစ်တာဒီ trade receivable closing ကဒီတန်ဖိုးဟုတ်ပြီနော်လောလောဆယ်ပုတ်စာရဲ့ trial balance မှာပေးထားတဲ့ trade receivable ကဒီ allowance for defaulted တာရှိနေမယ်ဆိုရင်သူက closing ပုံတွေ opening ပဲရှိနေသေးတယ်ဟုတ်ပြီနော်ဒါကြောင့်သူ့ကိုတီးတယ် allowance for defaulted ကိုဒီ closing တန်ဖိုးကိုနှုတ်လိုက်တဲ့အခါကျမှဒီ trade receivable တန်ဖိုးဒီ closing ဖြစ်လာတယ်ဒီ closing ဖြစ်လာဖို့အတွက်နှုတ်ရတယ်ပေါ့အဲ့ဒီသဘောနဲ့မှတ်ထားပြီးပါနော်sorry ပါသူလဲ closing မှာပဲဒါပေမဲ့ဒီ allowance for defaulted မလုပ်ရသေးတဲ့ closing လို့ပြောရမှာပေါ့နော် allowance for defaulted ဘာဖြစ်လို့လဲဆိုတော့ဒီကျတို့ opening လို့ပြောရင်လေဒီ channel stream တွေအကုန်လုံးတော့ရှင်းပြီးသားကွာမဒီသူတို့ဒီ control မှာတင်ပြီးသားပဲလေ discount လောက်နေ budget တွေတခြားဟာတွေနှုတ်ပြီးသားဆိုရင်ဒီ receivable ကဒါ closing ဖြစ်နေမှာပဲသူ့အနေနဲ့ကသူ closing စစ်မဖြစ်သေးတာကဒီ allowance for defaulted CD မလုပ်ရသေးဘူးအဲ့လိုလေးမှတ်ပြီးပါနော်ဒီ BD မဟုတ်ပါဘူးနော်ကဲနောက်တစ်ခါကျတော့accrue income အဲ့တော့ accrue income ကကိုရဖို့ရကျန်တာprepaid expenses ကကိုကနေပြီးတော့ကြိုပေးထားတာအဲ့တော့ဒီနှစ်ခုဟာကိုရဖို့ရရှိနေတာတွေဖြစ်တဲ့အတွက်ကြောင့် current assets အဲ့ဒါတွေအသေးစိတ်ကိုလည်းရှေ့မှာရှင်းပြပြီးပြီဖြစ်ပါတယ်เนาะအဲ့တော့ဆက်ပြီးတော့သွားမယ် cash bank cash in hand ပေါ့စီထည့်လိုက်တယ်ဒီကောင်တွေအားလုံးကိုပေါင်းလိုက်ရင်ဒီ current assets တွေအားလုံးကိုပေါင်းရလာတဲ့အဖြစ်ကိုဒီ non current assets နဲ့ပေါင်းလိုက်ရင် total assets ရမယ်အဲ့တော့ equity ရ liability မှာဆိုရင် equity မှာ opening equity တန်ဖိုးရှိမယ်ဒါစရင်ဖွင့်ဒါ opening equity ပေါ့ပိုင်ဆိုင်မှုပေါ့နော်နောက်ကကျတော့ profit for the year ဆိုရင်ပေါင်းတယ် loss for the year ဆိုရင်နှုတ်တယ်ဒါတွေလည်းရှေ့မှာဒီပြီးသား drawing ဆိုရင်နှုတ်တယ်ပေါ့ရလာတဲ့အဖြစ်ကို total equity လို့ခေါ်တယ်အဲ့လိုပဲ liability မှာဆိုရင် non current liability loan from ဘယ်သူဆန်ကနေချိပါတယ်ဘယ်ကုမ္ပဏီကနေချိပါတယ်စသဖြင့်လာတယ်အဲ့တော့2025ပဲရေးထားတယ် repay တွေပဲမပါတော့ဘူးเนาะအဲ့တော့2025ဆိုတော့ပြန်ဆက်ရမယ်ဒိတ်ကိုပြောတာအဲ့တော့ဘယ် non current liability ဟုတ်မဟုတ်ဆိုတာဒီကြောင်ကြည့်ပြန်ကြည့်ရင်သူက2020ဆိုရဒီစီးနဲ့မှာစုံတယ်ဒါပေမဲ့2025ဆိုတော့ဒါအဝေးပဲလေ2021 22 23 24 25ဟုတ်တယ်နော်9နှစ်တောင်လို့သေးတယ်ဒါဆိုတော့ဟာ non current liability တေချာသွားပြီပေါ့နော်ကဲနောက်တစ်ခုဆက်ပြီးတော့သွားမယ်သူ့ကိုတော့တခုတည်းမလို့အလဲ column ကိုရွှေ့တယ် current liability မှာဆိုရင်current liability မှာဆိုရင် trade pay တွေပဲရှိမယ် accrue expenses prepaid income ဒါတွေဟာလည်းပဲဘာတွေလဲဆိုရင်ဒါဟာ
current liability တွေပါဟုတ်ပြီနော်ကိုကပေးဖို့ရန်ကြံတာတွေဟုတ်တယ်နော်ကိုကပေးဖို့ရန်ကြံနေတယ်ဆိုမှတော့ဒါနောက်နှစ်မှာပေးမှထားတာ current liability ကိုကကြိုးရထားတယ်အိမ်စပေါ်ငွေတွေကိုကကြိုးရထားတယ်အိမ်ငှားမဲ့သူကမငှားတော့ဘူးကွာမငှားတော့ဆိုဒီအိမ်စပေါ်ငွေကိုပြန်ပေးရတော့မယ်တကယ်တော့အိမ်စပေါ်ငွေဆိုတော့ကိုရဲ့ပိုင်ဆိုင်မှုမဟုတ်ဘူးကိုကသူ့ကိုပြန်ပေးရတော့မယ်ဟုတ်ပြီနော်အဲ့တော့အဲ့ဒီတဘောနဲ့မလို့သူ့ကို current liability အဖြစ်သတ်မှတ်တယ်အဲ့ဒီသေးစိတ်ကိုလည်းရှေ့မှာရှင်းပြပြီးဖြစ်ပါတယ်မရသေးဘူးဆိုရင်တော့အရှိကဗီဒီယိုဖိုင်လေးတွေကိုတစ်ချက်ပြန်ကြည့်ပေးပါနော်bank overdraft ဘာမှပို့ထုတ်ချီးငွေရှိတယ် loan from ပေါ့ဘဒုထံကချီးပါတယ်ပေါ့ဒီနေရာမှာလည်း2021လို့ရေးထားတယ်အဲ့တော့ဆိုလိုချင်တာက2020မှာဆုံးတယ်2021မှာပြန်ပေးတယ်လို့ပြောရင်ဒါ current liability သူ့ရဲ့ကံရနှစ်မှာပြန်ပေး current liability အဲ့ဒါလေးကိုသေချာလေးမှတ်ပေးပါနော်ရောင်ရမ်းပြီးတော့ then current liability ကိုတော့မထည့်ပါနဲ့သူ့ရဲ့ကံရနှစ်ဆိုရင် current liability ပါနော်ကဲတော့ဒီကောင်တွေအားလုံးကိုပေါင်းလိုက်တယ်အဲ့တော့ပြီးလက်ပြီးတော့အလဲ column ကိုထည့်လိုက်တယ်and current liability နဲ့ current liability တို့တဲ့အားလုံးပေါင်းလိုက်ရင်ရလာတဲ့ဖြစ်ကိုဟိုအပြင်တတိယ column ကိုထုတ်လိုက်တယ်အောက်တော့ကြောင်း6ထုတ်လိုက်တယ်ပေါ့ total liability တို့ရေးတယ်အဲ့ဒီ total liability နဲ့ total equity နဲ့ပေါင်းရင် total equity and liabilities ထုံးစံတိုင်းဒီ total equity and liabilities နဲ့အပေါ်တစ်ပိုင်းဖြစ်တဲ့ total assets တွေကညီနေမှကဲဒါဆိုရင်ဒီ statement of profit or loss တွေ statement of financial position မှာထည့်ရမယ့်တန်ဖိုးလေးတွေဘယ်လိုထည့်ရလဲဆိုတာအသေးစိတ်တွက်ပြတာကိုရှင်းပြပေးမယ်နော်။ Round of depreciation နဲ့ပတ်သက်လို့ statement of profit or loss မှာထည့်ရမယ့် depreciation for the year ဒီဘယ်လိုတွက်ရလဲ straight line method ဆိုရင်သူ့ရဲ့မူရင်းတန်ဖိုး at cost ပေးထားတဲ့မူရင်းတန်ဖိုး at cost တွေက separate value ကိုလို့ဒါပေမဲ့ separate value မပါတာများပါတယ်ဒါဆိုရင်ဘယ်လိုဖြစ်သွားမလဲ at cost ကို percentage နဲ့မြရလာတဲ့အဖြစ်ဒီ depreciation for the year ရတယ်။သို့မဟုတ် तू က useful life ပေးထားရဲဆိုရင်တော့မလုပ်ပြန်မယ်။စားပေးရမယ်။မြှောက်လို့မရဘူးเนาะ။ဒါဟာ straight line method နဲ့ဒီ depreciation for the year ကိုတွက်လို့ရလာတဲ့တန်ဖိုးကိုဒီမှာရေး။ဟုတ်ပြီနော်။ဒီမှာရေးလိုက်တယ်။အဲ့တော့ depreciation ပေါ်မှာ equipment ဆို depreciation of equipment လို့ပဲရေးရတယ် for the year လို့မရေးနဲ့เนาะ။နောက်တစ်ခု for the year တစ်မျိုးကreducing balance method ကိုပေါက်စာခသုံးပါတယ်လို့ပြောရင် effort ဆိုတဲ့ဒီ page ပေါက်စာရဲ့ပေးထားချက်တွေကဥပမာထားပါတော့ equipment ကိုတော့ reducing balance method နဲ့သုံးတယ်ပေါ့ဒါဆိုရင် equipment ရဲ့ပေးထားချက်တွေက effort တန်ဖိုးကို U ပြီးရင် accumulated depreciation BD ဆိုတာကကိုက trade ထူးထူးရှာနေကြမလို့တို့ဒီ trial balance ကပေးထားတဲ့ accumulated depreciation ကိုပဲပြောတာတို့ကိုပေါက်စာရဲ့ပေးထားချက်က trial balance ကြီးပေးထားလိုက်မယ်ဟုတ်ပြီနော် trial balance မဟုတ်တောင်မှ trial balance ကနေထုံထုံဖော်ပြထားတဲ့တန်ဖိုးတွေသူပေးထားလိုက်မယ်ဒါကြောင့်အဲ့ဒါ trial balance တွေကတန်ဖိုးတွေကြီးပဲဒါဆိုအဲ့ဒီ accumulated depreciation ကပါဖို့ဆိုလို့ဆို opening ကိုတော့ဆိုလိုတာဒါကြောင့် BD လို့ရေးပေးတာပါအဲ့တော့တကယ်အနေနဲ့ကိုမြင်ပါက BD ဆိုတဲ့စကားလုံးကြီးမြင်မှာမဟုတ်ပါဘူး trial balance ဆိုတဲ့ format ထဲက accumulated depreciation ဆိုတာကြီးပဲမြင်ပါလိမ့်မယ်အဲ့တော့ accumulated depreciation နိုင်တဲ့တွေ့ကြရထည့်လို့မရဘူးကိုက equipment အတွက်တွက်နေတာဆိုရင် accumulated depreciation ကလည်း equipment ရဲ့ accumulated depreciation ဖြစ်နေရမယ်အဲ့ဒီတန်ဖိုးကိုနှုတ်ရလာတဲ့တန်ဖိုးကို percentage နဲ့မြအဲ့ဒါလည်း depreciation တစ်နှစ်စာပဲဟုတ်ပြီနော်အဲ့ဒီတစ်နှစ်စာဒီဘယ်မှာထည့်ပေးရမလဲ statement of profit or loss ဆိုတဲ့ဒီနေရာမှာထည့်ပေးရမှာဖြစ်ပါတယ်ပေါက်စာတွက်ပြလိုက်ရင်ပိုရှင်းတယ်ဒါပေမဲ့ဒီ format ကိုကအရင်ဦးဆုံးနားလေအောင်လို့ပေါ့နားလေအောင်ဆိုတာအပြည့်အဝမဟုတ်ဘူးဆိုရင်တော့မှပေါ့နော်ရှင်းပြတာလေးတွေနားရဝနေအောင်လို့ကြာတော့ဟာဒီအရှိကနေတူပြီးရှင်းပြပြီးတောင်းရှိတယ်ဒါကြောင့်လုပ်ပြရခြင်းဖြစ်တယ်ပေါက်စာတွက်ရင်လွယ်လွယ်လေးနော်အဲ့တော့ဆက်ကြည့်မယ်statement of financial position မှာထည့်ရမယ်တန်ဖိုးကောဆိုတော့ဒီနေရာကတန်ဖိုးကိုပြောတာဒီနေရာကဒီတန်ဖိုးလေးတွေကိုဘယ်လိုတွက်မလဲတဲ့သူကတွက်ပေးစရာမလိုဘူး statement of profit or loss မှာရှိနေတဲ့တန်ဖိုးကိုကောက်ယူရမှာသူတစ်ခုတည်းတော့မဟုတ်ဘူးပေါ့ဒီမှာကြည့် accumulated depreciation closing ကိုလိုချင်တဲ့ဆိုရင် accumulated depreciation opening မှာ depreciation for the year ခုနတန်ဖိုးကိုပေါင်းပေါ့အဲ့တော့ကိုကဘေဒီအတွက်ပဲလိုချင်တယ်ဆိုဘေဒီရဲ့ closing ကိုလိုချင်ရင်ဘေဒီရဲ့ accumulated depreciation opening ကိုဘေဒီရဲ့ depreciation for the year နဲ့ပေါင်းအဲ့နှစ်ခုပေါင်းလိုက်မဟုတ်ဘူးကိုက machinery အတွက်လိုချင်တယ်ဆိုရင် machinery အတွက်ဒီ accumulated depreciation closing ကိုလိုချင်ရင် machinery ရဲ့ accumulated depreciation opening နဲ့ depreciation machinery ရဲ့ depreciation တစ်နှစ်စာနဲ့ပါဟုတ်ပြီနော် opening ဆိုတာကပုံစာရဲ့ပေးထားချက်ထဲမှာထားရိုက်ကြည့်လာမှာမဟုတ်ဘူးကြည့်ပြပြီးသားဘယ်မှာလဲ trial balance ကပေးထားတဲ့ accumulated depreciation ဟာ accumulated depreciation opening ကိုဆိုလိုခြင်းဖြစ်ပါတယ်တဲ့ကဲတော့က irrecoverable debt irrecoverable debt မှာတို့တွေ increasing allowance for doubtful debt decreasing allowance for doubtful debt နဲ့ပတ်သက်ပြီးရှင်းပြပေးမှာဖြစ်ပါတယ်
increasing allowance for the food tax ဆိုတာကတော့ expense အမျိုးအစားဒီနေရာမှာထည့်ရတာ expense ဆိုတဲ့ခေါင်းစဉ်အောက်မှာထည့်ရတာအဲ့တော့ expense ဖြစ်မဖြစ်ဆိုတာကဒီ allowance for the food tax ရဲ့ closing နဲ့ opening တန်ဖိုးနှစ်ခုရှိကြည့်ဟုတ်ပြီနော်ပေါ့ဆောင်ရဲ့ပေးထားချက်ထဲမှာသူပေးထားတာကဒီ video ပဲပေးထားလိုက်မယ် allowance for the food နဲ့ food tax နဲ့ပတ်သက်ပြီးတော့ CD ကတော့အမြဲတမ်းတွက်ပြရတယ်အဲ့တော့တွက်ပေးလိုက်တယ်ပေါ့ရလာတဲ့တန်ဖိုးဥမာပြည့်နမူနာအဖြစ်ဒီ allowance for the food tax တန်ဖိုးက120ရှိတယ် closing ကတွက်လိုက်တာ opening က100ရှိတယ်ဆိုရင် closing ကပုံများနေတယ်မဟုတ်ဘူးလားအဲ့တော့ကျွေးဆုံးတရားထားချက်ဒီနေ့မှာပုံများနေတယ်ဆိုရင်ပုံများတဲ့ဒီ20ဒီလုပ်ငန်းအတွက်ဒါမှကောင်းဘူးဒါကြောင့် expense လို့သတ်မှတ်လိုက်တယ်အဲ့တော့ closing ကများရင် expenses အဲ့တော့ခြားနာချက်20ဒီ expenses ဖြစ်သွားတယ်ဟုတ်ပြီနော်ဘာလို့ထက်များတာလဲ opening ထက်များအဲ့တော့ဆိုလိုချင်တာက closing ကများ opening ကနေရင်အဲ့ဒီခြားနာချက်ဒီ expenses ဖြစ်သွားမယ် expenses ကို increasing allowance for the food tax လို့ရေးလိုက်တယ်အခန်းဆိုရင်ပေါ့အခန်းဆိုရင်တော့သူကဒီ closing ကနည်းသွားတယ်တနည်းအားဖြင့် opening ကများသွားတယ်ပေါ့ဟုတ်ပြီနော်ဒါဆိုရင်ဆိုလိုချင်တာကဒီနေ့ရဲ့တွက်လိုက်တဲ့ဒီ closing ကျွေးဆုံးလျာထားချက်ကပိုနေသွားတယ်အဲ့တော့မိနစ်ကတွက်ထားတာက90အဲ့တော့ဒီနေ့မှာ80ပဲရတယ်ဆိုရင်ဒါ30တောင်ပိုနေသွားတယ်ဒါလုပ်ငန်းအတွက်ကောင်းတယ်ဒါဆိုရင်အဲ့ဒီဌာနချက်30ကို other income အနေနဲ့သွားထည့်ပေးရတယ်အဲ့တော့ decreasing allowance for the food tax ဆိုပြီးတော့ဒီ income နေရာမှာထည့်ပေးရတယ်ဌာနချက်30လေးပဲထည့်ခိုင်းတာဖြစ်ပါတယ်နော်ဒါက statement of profit or loss မှာဒီ irrecoverable debt ဆိုတာကတိုင်းရိုက်ပေးထားလိုက်မယ်သူက budget မျိုးအစားတော့ expense တကယ်လို့ irrecoverable debt recover လို့ပြောရင်လည်းဒါ other income မှာတိုင်းရိုက်ထည့်လိုက်အောင်မယ်နော် irrecoverable debt recover ကို budget recover လို့လည်းခေါ်တယ်ဒီစကားလုံးတွေကနှစ်ခုစလုံးချက်ထားပေးပါနော်ကဲဒါဆိုရင်အဲ့ဒါနဲ့ပတ်သက်တဲ့ statement of financial position မှာကတော့ဘယ်လိုထည့်ရမလဲဆိုရင် statement of financial position မှာကသူကဒီ allowance for the food tax CD ကိုထည့်ရတယ်ဒီနေရာလေးကိုတစ်ချက်ကြည့်ပါဒီနေရာလေးပါtrade receivable အောက်မှာ allowance for the closing ကိုဘယ်လိုတွက်ရမလဲဆိုတာနဲ့ပတ်သက်ပြီးဒီမှာရှင်းပြထားတာပါနော်အဲ့တော့ CD ကိုဘယ်လိုတွက်ရမလဲဆိုရင် trade receivable closing တွေကနေပြီးတော့ budget to be written off budget မနှုတ်ရသေးတဲ့ budget ကိုသွားနှုတ်ပေးရတယ်ဟုတ်ပြီနော်မနှုတ်ရသေးတဲ့ဆိုတာဒီ receivable တွေကနေမနှုတ်ရသေးတဲ့ budget ကိုပြောတာပါနော်နှုတ်ပြီးသားဆိုရင်တော့နှုတ်စရာမလိုဘူးလေဟုတ်တယ်မလားကိုကကျွေးဆုံးလို့သတ်မှတ်ပြီးသားစိတ်ရင်းဆိုရင်ကိုကထပ်ပြီးတော့ကျွေးဆုံးလို့သတ်မှတ်စရာနှစ်ခါသတ်မှတ်စရာမလိုဘူးဒါကြောင့်ကျွေးဆုံးမသတ်မှတ်ရသေးတဲ့ budget to be written off ကိုနှုတ်လိုက်တဲ့ percentage နဲ့မြောက်တယ်ပေါ့အဲ့တော့ဒီလိုမျိုးစီးရင်ကိုဘယ်လိုရှာရမလဲလို့ပြောရင်ဒီလိုစကားလုံးလေးပဲရှာပါ not to be written off တို့ to be written off တို့เนาะ then ကျွေးဆုံး not written off တို့ to be written off ဆိုစကားလုံးတွေရှာကျွေးဆုံးမသတ်မှတ်ရသေးဘူးလို့မပယ်ဖြစ်ရသေးဘူးလို့ဒီကျွေးဆုံးသတ်မှတ်ဖို့ရန်ရှိသေးတယ်ဆိုတဲ့စကားလုံးမျိုးရှက်နဲ့ဒီလိုစကားလုံးတွေနဲ့ရှာပေးရခြင်းဖြစ်ပါတယ်တဲ့ဒီစကားလုံးလေးတွေပေါ့ budget ကဘယ်လို budget ဖြစ်နေရမလဲ to be written off ဖြစ်နေတဲ့ budget ဖြစ်ရမယ်ဟုတ်ပြီနော်အဲ့တော့ PA percentage နဲ့မြောက်မယ်ရလာတဲ့တန်ဖိုးဒီ allowance for the food tax CD အနေနဲ့ဒီနေရာမှာထည့်ပေးရခြင်းဖြစ်ပါတယ်တဲ့နောက်တစ်ခုက accrued prepaid နဲ့ပတ်သက်ပြီးတော့အဲ့တော့ statement of profit or loss မှာ expenses income ဖြစ်ထည့်တဲ့အခါမှာဒီ trial balance ကပေးထားတဲ့ expenses ကိုတီးလိုက်တယ်ခိုင်းပြောခဲ့လို့ပဲ accrued ဆိုရင်တို့ကပေါင်းတယ် prepaid ဆိုရင်ဟုတ်တယ်ဒါပေမဲ့အဲ့ဒီမှာသမတို့အလွယ်မဲ့ရမှာကဟုတ်ပြီလိုရင်ပေါင်းတယ်ပိုရင်ထုတ်တယ်ဒါပေမဲ့အဲ့ဒါ closing ကိုဆိုတော့အဲ့တော့ accrued CD နဲ့ accrued PD ဆိုတာ site မတူဘူးအဲ့လိုပဲ prepaid CD နဲ့ prepaid PD ဆိုတာ site မတူဘူး site မတူရင်လက္ခဏာပြောင်းပြန်ဖြစ်သွားတယ်ဟုတ်ပြီနော်အဲ့တော့အလွယ်စဉ်းစားမယ်ဆိုရင် accrued ဆိုရင်ပေါင်းမယ်လို့ပြောတယ်ဟုတ်ပြီနော် accrued ဒီလိုလိုပေါင်းတယ်ပေါ့အဲ့တော့ပေါင်းမယ်လို့ပြောတယ်ဒါတော့ CD ကိုပေါင်းမယ်လို့ပြောတာဒါဆို PD ကနှုတ်အဲ့လိုပဲ prepaid ဒီကိုကပို့ပေးထားတယ်ကြိုပေးထားတယ်ဒါဆိုရင်ကိုကနှုတ်ပြရမယ်အဲ့တော့ဖယ်ပြရတော့မယ်စရင်ဒီဒါ CD ကိုပဲပြောတာဒါဆိုပြောင်းပြန်အဖြစ် prepaid PD ဆိုရင်သူကပြန်ပြီးတော့ပေါင်းပေးမယ်ဒါကြောင့် accrued CD ဆိုရင်ပေါင်း accrued PD ဆိုရင်နှုတ် prepaid CD ဆိုရင်နှုတ် prepaid PD ဆိုရင်ပေါင်းဆိုပြီးဖြစ်သွားတာဒါဟာ expenses မှမဟုတ်ဘူး income ဆိုလည်းအဲ့အတိုင်းပဲသွားမှာပဲဟုတ်ပြီနော် income အတွက်ပတ်သက်ပြီးညှိရတော့မယ်ဟဲ့လို့ဆိုရင် trial balance တွေကသူညှိရမယ် income ကိုတီးမယ် accrued CD ဆိုရင်ပေါင်း accrued PD ဆိုရင် no prepaid CD ဆိုရင် no prepaid PD ဆိုရင်ပေါင်းအဲ့ဒီ expenses income ဆိုတာကဒီ statement of profit or loss format ထဲမှာထည့်ရမယ်စရင်းတွေတစ်ခုခုကိုညှိတဲ့အခါမှာသုံးရမယ်ပုံစံမှာအဲ့တော့အမြဲတမ်းလို့ဇုံလိုက်ကြီးအမြဲရှိနေမှာတော့မဟုတ်ဘူး accrued ရှိပြီး prepaid မရှိတာမျိုးလည်းရှိနိုင်တယ် prepaid ရှိပြီး accrued မရှိတာမျိုးလည်းရှိနိုင်တာပဲဟုတ်ပြီနော်
ကဲနောက်တစ်ခုကကြတော့ statement of financial position ပါအဲ့တော့အရှင်းမှာလည်းအသေးစိတ်ရှင်းပြပြီးပြီအဲ့တော့အသေးစိတ်ရှင်းပြပြီးဖြစ်တဲ့အတွက်ဒါကတော့ဒါချပြလိုက်တဲ့ရေးပြလိုက်တဲ့သဘောပါပဲเนาะအဲ့တော့ current asset ဆိုရဲကိုယ့်ရဲ့ပိုင်ဆိုင်မှုမှာaccrue income ကိုရဖို့ရန်ကြံတဲ့ closing ရှိမယ် prepaid expenses ဆိုတာကကိုကကြိုပေးထားတယ်ကိုပြန်ရဖို့ရန်ရှိတယ်အဲ့တော့ပြန်ရဖို့ရန်ရှိတယ်ဆိုတော့ကိုယ့်ရဲ့ပိုင်ဆိုင်မှု closing တွေပါမယ်အဲ့လိုပဲ current liability အောက်မှာဆိုလဲ accrue expenses ကိုကပေးဖို့ရန်ကြံတာနဲ့ prepaid income ဆိုကိုကကြိုပြီးတော့ရထားတဲ့အတွက်ကြောင့်ကိုပြန်ပေးရန်ရှိဆိုတာမျိုးရှိမယ်ဒီ closing တွေဒီကောင်တွေက current liability ရှိမယ်အဲ့တော့ဒီအကျုံးမှတ်ချက်တယ်ဆိုရင်current asset ဆိုရင်တို့ကအတူဆုံးမှတ်ကြရယ် A I P E current liability ကိုတို့အတူချုပ်ဘယ်လိုမှတ်လဲရှင်းပြဘူးเนาะ A E P I ဆိုလိုချင်တာက AI ဆိုတာ accrue income P ဆိုတာ prepaid expenses ဆိုရင် current assets AEPI AE ဆိုတာ accrue expenses PI က prepaid income ဒါဆိုရင် current liability ဒီနေရာမှာ P prepaid နေရာမှာ advance လည်းလာနိုင်ပါတယ် in the advance ဆိုတဲ့စကားလုံးတွေလည်းလာနိုင်ပါတယ်တဲ့အဲ့တော့ဒါလေးတွေကမှတ်ထားရပေးရမယ်ပေါ့နော်အဲ့တော့ဒီတန်ဖိုးတွေကဘယ်မှာရှိလဲလို့ပြောရင် current asset အောက်မှာရှိတဲ့ accrue income prepaid expenses current liability အောက်မှာဆိုရင် accrue expenses prepaid income ဒါတွေကိုထည့်တဲ့အခါမှာလေဒီစရင်းက other receivable ကိုဆိုလိုတာဒါကြောင့် trade receivable အောက်မှာရေးပေးတနည်းအားဖြင့် allowance for default အောက်မှာရေးပေးပေါ့ဟုတ်ပြီနော် allowance for default ကိုမေ့နေလို့ဆိုပြီး trade receivable အောက်တဲ့မှာမရေးဘဲနဲ့ဟိုးအောက်ကြီးမှာသွားရေးလို့မရပါဘူးเนาะ trade receivable မေ့ကြံခဲ့မယ်ဆိုရင်လည်းကတ်တာရေးပါအဓိက trade receivable ကနှုံတဲ့ရလက်ကိုကျွန်တော်လိုချင်တယ်ဟုတ်ပြီနော်ဒီနှုတ်တဲ့ရလက်ကိုလိုချင်တယ်အဲကြောင့်ဒီနှစ်ခုကတွဲရက်လေးထည့်ပေးဖို့လိုပါတယ်မေ့တဲ့နေရာမှာထည့်ရမယ်ဆိုတာမျိုးလုံးလို့မရပါဘူးเนาะအဲ့တော့ other receivable အမျိုးအစားတခြားရရင်ရှိအမျိုးအစားဖြစ်တဲ့အတွက်ကြောင့် trade receivable ဒီကိစ္စရက်ပြီးသွားရင်သူ့ကိုတက်ထည့်ရမယ်ပြီးမှဘဏ်တွေ cash တွေလာတာပါထိုနည်း၎င်းပဲဒီ accrue expenses prepaid income ဒီ other pay တွေပဲအမျိုးအစားဖြစ်တယ်ဒါကြောင့်တခြား pay ရန်ရှိဖြစ်တဲ့အတွက်ကြောင့် trade pay တွေပဲအောက်မှာကပ်ပြီးတော့ရေးပေးရပါတယ်ဟုတ်ပြီနော်အဲ့ရေးရမယ့်ပုံစံလေးတွေကိုလည်းတေချာပြောပြလိုက်ပါတယ်နော်ဒီ inventory ပြီးရင် receivable လာမယ်ဆိုတာကလည်းအရှိမလည်းပြောထားပြီးသားပါတယ်နော်အဲ့တော့ဒီက format ပြီးသွားပါပြီ